ကျွန်တော်တို့ရဲ့လက်ရှိ technical and performance rider ဖြစ်သူ Peter Chair has Lucian Yem, a chassis thing on the Pido, Dilaco Matu Town, you tare, Rodigani, no Tradoma Pedelu Tia Pibare, Genoa, Canway Guduma Hound Lepide, Peter Chat Nine, Chassis Dengo, Ratu Nine, Tone Dakala, Dema, Lo Ate, Chenoa Solution, Guduma, Nipia Piba, Down Way Out Pido, those on Picket and Shide, but let's see Maro Pansian Tetui, Chassis Dengo, where you beat it now Maro, Tugale, Marina, Brubas to Lube, Chassis Dengan Pido to Town, when you tare, Yadugani Pido. Lagoma, no Totoma Pedelu, Tiarabe Pibare, Ninitago, Jonoria, Leshi, Timaje, Pete, Topoli, Kurangale, a deep Tarebono, Peter Chaco, Trunine, Kulumio, Chasidema, Jubugari, Alon to a Chizu de Nobiocha Tatlo, Peter Chaninele, Tiatema, Tone Titi Bono, Tawin Tazangare, Poma, Tunine, Ayajin, and Midlo, Yoshimide, Leshi Chimaro, Tunine, Panchin, Tetue, La Oma, Chasidemo, Council People, Dwight Miolente. အကောင်းဆုံးခန်းစားချက်တွေကိုလည်းသူမှာရှိတယ်ဒါပေမဲ့သူဟာဆိုလို့ရှိရင်နောက်ထပ်ခြေလှမ်းအသစ်တွေကိုလမ်းရုံးမဲ့အချိန်ရောက်ပြီလို့ယူဆတဲ့အတွက်ဒါသူအနေနဲ့သူလက်ရှိတာဝန်ယူထားတဲ့ရိုးတွေကနေပြီးတော့သူဟာဒါလာကုန်မှာရုပ်ထွက်တော့မှာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့သိရတာပဲဖြစ်ပါတယ်ဒါကကြောင့်လက်ရှိဒါစကြူရေးရှင်းပေါ့နော်ပီတာချက်ထွက်တော့မယ်ဒီနေ့သားမှာတစ်ဖက်မှာဆိုလ
ါတယ်။ဒီပုံကုန်အုပ်ကို Chelsea အသင်းနဲ့သူတို့ရဲ့ Rider Yaru တွေစောင့်ကြည့်နေတယ်လို့တစ်ဖက်မှာလည်းဒါကျွန်တော်တို့ရဲ့ Premier League Club အသင်းကြီးဖြစ်တဲ့ Manchester United အသင်းဟာဆိုလို့ရှိရင်လည်း Paul Mitchell ကိုရောဒါ Michael Arthur ကိုရောစောင့်ကြည့်နေတဲ့အပိုင်းတွေရှိတယ်လို့သိရတာပဲဖြစ်ပါတယ်။ဆိုတော့ဒါလက်ရှိ Rider Yaru တွေ Chelsea အသင်းချိန်ရွယ်နေတဲ့ပုံကိုယ်တွေပဲဖြစ်ပါတယ်။အဲဒီနောက်ကျွန်တော်တို့အပြောင်းအရွှေ့သတင်းတွေဘက်ကိုသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့တိုက်စစ်ကစားသမားဖြစ်သူ Hakan Ziyech ရဲ့ situation တွေပဲဖြစ်ပါတယ်။အဲ့ဒါကတော့ဒီကနေ့ညနေခင်းလေးမှာတက်တဲ့ report အရဆိုလို့ရှိရင်ဇီရာအနေနဲ့အစီမီလန်အသင်းထံကမ်းလှမ်းခြင်းခံထားရတယ်။ဒီနေ့ထောက်ကိုအစီမီလန်အသင်းရဲ့တာဝန်ရှိသူတွေအနေနဲ့ဟာကမ်ဇီယက်ရဲ့အေဂျင့်ဖြစ်သူထံအကြောင်းပြန်ခဲ့တယ်လို့သိရပါဗျ။အဲ့ဒီမှာဆိုလို့ရှိရင်တော့သူတို့အနေနဲ့ဟာကမ်ဇီယက်ကိုအမှန်တကယ်စိတ်ဝင်စားမှုရှိတယ်။သူတို့ဟာကမ်ဇီယက်ကိုလိုချင်တယ်။ဒါပေမဲ့သူတို့ဟာ right condition တွေမှာပဲကစားသမားကိုခေါ်ယူသွားမှာဖြစ်တယ်ဆိုပြီးအကြောင်းပြန်ခဲ့တယ်လို့သိရပါဗျ။အစီမီလန်အသင်းအနေနဲ့ဇီရာကိုပေးချင်တဲ့ offer မှာဆိုလို့ရှိရင်ဒီတရာသည့်အငှားစေလွတ်အတန်တရားဒီအငှားနဲ့ခေါ်ယူမယ်ပေါ့ဗျာအဲ့ဒီအငှားမှာဆိုလို့ရှိရင်သူတို့နေယူရို5တန်း Chelsea အသင်းကိုပေးချေသွားမှာဖြစ်တယ်လို့သိရတယ်ယူရို5တန်း Chelsea အသင်းကိုပေးချေပြီးလို့ရှိရင်ဒါတရားဒီပြည့်မြောက်ပါက obligation to buy saturation မျိုးနဲ့ခေါ်ယူသွားမှာဖြစ်တယ်လို့သိရတယ် obligation to buy ကိုတော့သူတို့အနေနဲ့ Hakam Ziyech ကိုယူရို20ကနေယူရို25တန်းဝင်းချင်းအထိအသုံးပြုသွားဖို့အတွက်ရှိတယ်လို့သိရတာပါဆိုတော့စုစုပေါင်းအလုံးပေါင်းအနေနဲ့ဆိုရင်ယူရို25တန်းကနေယူရို30အတွင်း Hakam Ziyech အတွက် AC Milan အသင်းအနေနဲ့အကုန်ချခံဖို့အတွက်ပြင်ဆင်ထားတဲ့အနေအထားတစ်ခုလို့ကျွန်တော်တို့အနေနဲ့သုံးသပ်လို့ရပါတယ်ဆိုတော့ဟာကမ်ဇီယက်ရဲ့ AC Milan ခရီးစဉ်ကလည်းတဖြည်းဖြည်းနဲ့တော့ကျွန်တော်တို့အပေါင်းလက္ခဏာဆောင်လာတဲ့အနေအထားတွေကိုတွေ့မြင်နေရတာဖြစ်တယ်။ဒီဘက်မှာဆိုလို့ရှိရင်လည်း Juventus အသင်းကလည်းဒီလိုပဲ Matrain Delay ရဲ့ saturation နဲ့ပတ်သက်ပြီးတော့ Chelsea အသင်းရဲ့ကမ်းလှမ်းချက်ပေါ်မှာအမှန်တကယ်သဘောကျနေပြီးတော့စဉ်းစားသွားဖို့ရှိတယ်လို့သိရတယ်။အထူးသဖြင့်တော့ Juventus အသင်းအနေနဲ့ Chelsea အသင်းရဲ့တိုက်စစ်ကစားသမားဖြစ်သူအလုံးသိကြတဲ့အတိုင်း Timo Werner ကိုသူတို့ဟာအမှန်တကယ်လိုချင်တယ်အမှန်တကယ်စိတ်ဝင်စားတယ်ပေါ့ဗျာဒါပေမဲ့လည်းဒါ Chelsea နဲ့ Juventus တင်းတို့ကြားမှာကစားသမားရဲ့ fee နဲ့ပတ်သက်ပြီးတော့ distant အကွာအဝေးတစ်ခုမှာရှိနေသေးတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ပေါ့နော် offer ပေါ်မှာတော့နှစ်သက်တယ်ကစားသမား plus ကျွန်တော်တို့ပတ်စံ alignment ပေးမဲ့ပုံစံမျိုးကိုတော့ Juventus တင်းတွေနှစ်သက်တယ်ဒါပေမဲ့လည်းလက်ရှိ Chelsea တင်းပေးထားတဲ့ price ကတော့အာသူတို့လိုချင်တဲ့အနေထားနဲ့ကွာနေသေးတယ်ပေါ့ဗျာဒါကိုသူတို့အနေနဲ့ဆက်လက်ပြီးတော့ negotiation လုံသွားမှာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့သိရတာပဲဖြစ်ပါတယ်။ Juventus ရဲ့ Matrain Delay Saturation မှာနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်ရဲ့နောက်ခံစားသမားဖြစ်သူ Marco Alonso ရဲ့ Saturation ပဲဖြစ်ပါတယ်။လက်ရှိချိန်မှာ Marco Alonso ရဲ့ Agent ဖြစ်သူဟာ London ကိုရောက်ရှိနေပြီးတော့ Chelsea အသင်းနဲ့တောက်လျှောက် Negotiation လုပ်နေတယ်လို့သိရပါတယ်။အဓိကကတော့သူ့ရဲ့ Client အတွက် Barcelona အသင်းကိုပြောင်းရွှေ့ဖို့အတွက်အဆင်ပြေချုံးမွေးစေဖို့အတွက်ဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်။ဒါကြောင့် Marco Alonso ဟာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ဒီ Barcelona အသင်းကိုပြောင်းရွှေ့ဖို့အတွက်ဒါအချိန်ဟုံမြင့်လှုပ်ဆောင်လာပြီးတော့ကျွန်တော်တို့ပြောလို့ရတာဖြစ်တယ်ဆိုတော့ဒီကစားသမားလည်းထွက်ခွာသွားနိုင်ခြင်းရှိပါတယ်ဆိုတော့ဒါဒီကနေ့ဒီပြလေးအတွက်ကျွန်တော်အနေနဲ့တင်ဆက်ပေးခြင်းနဲ့ news လေးတွေပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်အားလုံးပဲကျွန်တော်တို့မျှဝေမှာနေနောက်ထပ် Chelsea သတင်းတွေ Chelsea ကြောင်းအနေနဲ့အားလုံးကိုပြန်တွေ့ကြပါမယ်ခင်ဗျာ see you next video ပါ